အားလုံးပဲမင်္ဂလာပါခင်ဗျာကပ်မြန်မာ channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာပြောပြပေးသွားမှာကျွန်တော် Archicad 25 version ကိုကျွန်တော်ဒါ install လုပ်ပြပေးသွားမှာဖြစ်ပါတယ်ဒီမှာဆိုကျွန်တော်ဒီ Archicad zip file နဲ့ချုပ်ထားတဲ့ဥစ္စာကိုကျွန်တော် zip file ဖြည့်တိုင်းမယ်zip file ဖြည့်လာပြီးဒါရတဲ့ file ပေါ့အဲ file လေးတော့ exe file ကိုကျွန်တော်တို့ဒါ install လုပ်ပါမယ်ကျွန်တော်တို့ဒီ Archicad 25ကိုဒါဒီရဲ့ကွန်ပျူတာပေါ်မှာဒါ install လုပ်မှာလားဆိုပြီးမိတာပဲအဲ့အတွက်ကျွန်တော်တို့ next ပေးပါမယ်ဟုတ်ပြီကျွန်တော်တို့သူ့ရဲ့ဒီပြောရရင်သူ့ရဲ့စီမင်းစည်းကမ်းတွေပေါ့အဲ့သူ့ရဲ့ license စီမင်းစည်းကမ်းတွေအဲ့ဒါတွေကိုလက်ခံပါလားပေါ့ကျွန်တော်ဒါလက်ခံပါလိုက်နာပါမယ်ပေါ့ဒါတော့ကျွန်တော်တို့ဒါသူ့ရဲ့ location တောင်းတာဖြစ်ပါတယ်ဟုတ်ပြီကျွန်တော်တို့ဒါ custom ယူပါမယ်next ကိုနေပါတယ်install လုပ်လိုက်ပါပြီဒါဆိုရင်ကျွန်တော်တို့ဒီ create account တွေခင်ဗျားရဲ့ desktop ပေါ်မှာ shortcut အနေနဲ့ထားမှာလားဒါတော့ထားပါမယ်ပေါ့နော်ကျွန်တော်တို့ဒါတော့တစ်ခါတည်းဒီကောင်ကိုဒီ update တစ်ခါတည်း automatically လုပ်မှာလားအဲ့ဒါတော့ကျွန်တော်တို့ဒီ manually ဖြုတ်ပေးလိုက်ပါမယ်အပြင်ဒါ next ဒါဆိုရင်ကျွန်တော်တို့ desktop ပေါ်မှာဒီ Archicad 25 shortcut တွေရောက်လာပါပြီဒါဆိုရင်ကျွန်တော်တို့ဒါပြီးတော့ပါပြီဒါတော့သူကတော့ကျွန်တော်တို့ဒီ restart လုပ်ခိုင်းတာပေါ့နော်ကျွန်တော်တို့ဒါ complete ဖြစ်သွားအောင်အတွက်အဲ့အတွက်ကျွန်တော်တို့က yes ပြီးလိုက်ကျွန်တော်တို့ဒီကွန်ပျူတာကိုလည်း restart လုပ်ပြီးသွားပြီပြီးတော့ကျွန်တော်တို့ဒီ desktop ပေါ်မှာဆိုတော့ကျွန်တော်တို့ရဲ့ဒီ Archicad 25 shortcut လေးရောက်လာပြီဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုရင်craft version ဖြစ်တဲ့အတွက်ကျွန်တော်တို့ဒီ craft မှာပါတဲ့ file လေးတွေကိုကျွန်တော်တို့ copy paste လုပ်ပါမယ်သူ control alt လုပ်လိုက်ပါမယ် control alt လုပ်ပြီးတော့ကျွန်တော်တို့ copy ပြီးရင်ဒီ shortcut ကိုတွားပြီးတော့ကျွန်တော် right click ထောက်ပြီးတော့
ဒီ file location ရှာပါမယ် file location ရှာပြီးရင်ကျွန်တော်တို့သူ့ကို copy paste လုပ်လိုက်ပါမယ်ဒီမှာ paste ဆိုပြီးထည့်လိုက်ရပါပြီreplace ကိုနှိပ်ပါမယ်ဟုတ်ပြီ continue သွားပါမယ်ဒါဆိုရင်ရပါပြီရသွားဖြစ်တဲ့အတွက်ကျွန်တော်တို့ဒီ Archicad 25လေးကိုကျွန်တော်တို့စမ်းကြည့်အောင်နော်ဒီမှာသူကတော့ဒါ sign in လုပ်ခိုင်းတာပေါ့ရတယ်ဒီလိုနဲ့ဒီ Gmail ရှိတဲ့ sign in ကိုယ့်အတူလုပ်ချင်တယ်ဆိုလည်းလုပ်လို့ရပါတယ်အကယ်၍မလုပ်သေးဘူးကိုယ်က sign in လည်းမလုပ်ဘူးဆိုရင်ဒီမှာကျွန်တော်တို့ဒီ skip sign ကိုနှိပ်လိုက်လို့ရပါတယ်အဲဆိုရင်ကျွန်တော်တို့ဒီမှာ new browser ဆိုပြီးပေါ်ပါလိမ့်မယ်ဒါ new ကတော့ကျွန်တော်တို့ဒီ Archicad ဒါအသစ်ဆွဲမယ်ပေါ့နော်ဒါကတော့ကျွန်တော်တို့နမူနာလုပ်ပြအောင်ဖြစ်တဲ့အတွက်ကျွန်တော်အရင်ဒီ Archicad 24နဲ့ဆွဲထားတဲ့ကျွန်တော်ရဲ့ဒီ file လေးတစ်ခုပေါ့နော်ဒီ design လေးတစ်ခုကိုကျွန်တော်နမူနာအနေနဲ့စမ်းဖွင့်ပြပါမယ်ဟုတ်ပြီကျွန်တော်အဲဆိုရင်တော့ကျွန်တော်ဖွင့်လိုက်ပါပြီဟုတ်ပြီသူကို open ပေးလိုက်ပါမယ် okay ပေးလိုက်ပါမယ်ဒီမှာဆိုရင်ဒါကျွန်တော်အရင် Archicad 24နဲ့ဒါဆွဲထားတဲ့ကျွန်တော်ရဲ့ file လေးတစ်ခုပေါ့နော်ဒီမှာဆိုရင်ဒါကျွန်တော်တို့ဒီ Archicad 25ကိုသုံးလို့ရပါပြီဟုတ်ပြီဒီမှာကျွန်တော် first flow သွားမယ်ဒီမှာ first flow မှာဆိုရင်ဒီမှာဒီမျိုးလေးနဲ့continue ပေါ့နော်ကျွန်တော်အဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာဆွမ်းနာကျွန်တော်ဆွဲရတဲ့ audio တစ်ခုရလာပါပြီဒါဆိုရင်ဒီမျိုးနဲ့ဒီကျွန်တော်တို့ဒီ Archicad ကို Archicad 25ကို install လုပ်ပြီးတော့ကိုယ့်အတူစိတ်ကြိုက်စမ်းကြည့်လို့ရပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ